bahasa ni ya le. Hello. Hello lo, mingla ba lo. Mimi ya bahasa ni ya le, pyo pya ba ong sa. Bahasa ni de le so ya le, pyo pya ba ong. Mimi bahasa de le so ya pyo pya ba ong. No? Mimi le ya ba re sa ni de le. Bo, ba re sa ni de le. Mimi ya bahasa ni de le. မေဘာသာလေပပဘာကျွေးလေဒီနေ့ရဒီနေ့ရပပဘာအလှဲ့ကျွေးတဲ့အလှဲ့လေပြောပြပါဦးဒီနေ့ရပပမမီကိုကျွေးတဲ့အလှဲ့လေးပြပါဦးလို့ဒီနေ့ရမမီကိုဘာကျွေးရလဲပပဘာကျွေးလဲဘာကျွေးလဲဟယ်လိုမင်္ဂလာပါမနေ့ရလိုင်းမကောင်းလို့လိုင်းထစ်လို့ကိုယ်လဲ live ကိုကြည့်ပြီးတာနဲ့အဆင်မပြေရတဲ့အများကြီးရှိလို့မိမိလေးကို live လွှင့်ပေးပါဆိုတဲ့လူလေးတွေပြန်ပြီးတော့live လွှင့်ပေးတာပါပြီးလို့ရှိရင်ဒီနေ့ကမိမိလေးကိုမတူညီတဲ့အစားအစာတွေကျွေးတဲ့အလှဲ့ပေါ့နော်ဒီနေ့ကဘာကျွေးတယ်လဲဆိုတော့ဟုတ်တယ်ဒီနေ့ကတော့သူပါစားတာလဲမိမိလေးဒီနေ့ကတော့တခွာတီးအလှဲ့ပါလို့နော်တခွာတီးပါဒီနေ့ကတခွာတီးကျွေးပါတယ်မိမိလေးကိုဒီနေ့တခွာတီးကျွေးပါတယ်ရောတခွာတီးစားမယ်ပြီးတော့တခွာတီးပြီးရင်ဘာစားမလဲတခွာတီးပြီးလို့ရှိရင်เนาะစားမယ်ဟာရှိသေးတယ်เนาะဒီနေ့ကအစိမ်းစားတဲ့နေ့ပေါ့ဟင်းတင်းရွက်တဲ့အစိမ်းစားတဲ့နေ့လို့ပြောရအောင်ပေါ့เนาะဟုတ်တယ်เนาะဒီနေ့ကစဉ်းစားရမယ်နေ့နော်ပါလေပါစားမှာလေကိုတူလီမှာပါလေဆိုတော့ဒီနေ့ကတော့ခရမ်းချင်တီခရမ်းချင်တီနဲ့တခွာတီစားတဲ့နေ့ပါဒီနေ့ကနော်ခရမ်းချင်တီနဲ့တခွာတီစားတဲ့နေ့ဖြစ်ပါတယ်ပြီးလို့ရှိရင်အုတ်လေစားမယ်နော်မနေ့လည်းကျွန်တော်ပြောပြပါကျွန်တော်တို့ကလေးတွေရောကျွန်တော်တို့ကလေးတွေရောဟိုပါပဲဟင်းတီဟင်းရွက်တွေအစိမ်းစားတဲ့ဟာတွေပဲပို့ပြီးတော့ကျွေးတယ်စီမကျွေးပါဘူးเนาะတကြားမကျွေးဘူးစားမကျွေးဘူးစီတကြားစားအသုံးခုကိုရှောင်ပါတယ်เนาะဘယ်နှစ်ထိရှောင်ပေးလဲဆိုလို့ရှိရင်တစ်နှစ်အထိပေါ့เนาะတစ်နှစ်အထိကိုစီမကျွေးဘူးစားမကျွေးဘူးပြုရှင်တကြားမကျွေးပါဘူးအချိုတွေမကျွေးဘူးတကြားမကျွေးဘူးဆိုတာအချိုမကျွေးတာကဘာဖြစ်လို့လဲဆိုရင်တော့အချိုမှာမိခင်တို့မှာလည်းအချိုတွေကပါပြီးသားဖြစ်တယ်เนาะမိခင်တို့တွေမှာအချိုတွေပါပြီးသားဖြစ်တဲ့အတွက်ကြောင့်သူတို့တော့လုံလောက်တယ်ပြီးဟင်းတင်းရမှာဆိုလို့ရှင်ကျမကြီးကောင်းတာပေါ့နော်တသားလေးဆိုလို့ရှင်တော့တသားလေးတက်ဆွန်တခါမှအဆေးရုံကိုသွားရတာမရှိဘူးဒီနေ့အချိန်ထိမနောတသားလေးကိုဆေးရုံသွားပြီးတော့ဆေးရုံမှာပတ်စံကုန်ရတာမရှိသေးဘူးအခုအချိန်ထိပေါ့နော်ဆေးရုံဆေးခန်းပြေးနေရတာတို့ဘာတို့ပေါ့နော်အဲ့လိုမျိုးလေးတွေမရှိဘူးအဲ့တော့တသားလေးကိုကျန်းမာရေးအတွက်ကျွန်တော်တို့ကပေါ့နော်အသီးနှံလေးတွေပဲပိုကျွေးပေးတယ်တခွာတီတို့ပြီးလို့ရှင်ဟိုကငပြောတီတို့ပေါ့နော်အသီးနှံမှန်သမျှပြအစိမ်းကောကျွေးတယ်ပြုတ်ပြီးတော့လဲကျွေးတယ်ပေါ့နော်တိဥတိဖူတွေပေါ့အဲ့ဒါလေးတွေကျွေးပေးနိုင်တယ်ဆိုလို့ရှင်တော့ကလေးတွေကကျန်းမာမှာဖြစ်တယ်နော်ကလေးတွေကကျန်းမာမှာဖြစ်တယ်ဟင်းတီဟင်းရချစ်တတ်တဲ့ကလေးတွေဆိုလို့ရှင်လဲပို့ပြီးတော့ကျန်းမာကြီးကောင်းတာပေါ့ပေါ့နော်ပြန်တော့ဟင်းတီဟင်းရကြိုက်တယ်ကလေးတွေဟင်းတီဟင်းရလေးကြိုက်တယ်ဆိုလို့ရှင်ကလေးတွေလည်းအစာကြီးများဖို့ကရာခိုင်နှုန်းနှဲသွားပြီပေါ့နော်အစာတွေကြီးမများတော့ဘူးဟုတ်တယ်အော်အော်ရယူယူကိုလုံးဘယ်လားရှိပြီလဲโอเคပါဟုတ်ပါတယ်သမီးလေးကတော့ခု9လရှိသွားပါပြီကျွန်တော်တို့6လပြည့်တဲ့နေ့ကနေစပြီးကျွန်တော်တို့အပြင်အစားအစာကိုစကြွေးပါတယ်ပြီးလို့ရှိရင်တော့သူ့အမေကတော့တသားလေးကိုနှစ်နှစ်အထိမိခင်တို့ကိုတိုက်မှာပေါ့တိုက်ခဲ့တယ်လို့မျိုးပေါ့နော်သမီးလို့လည်းနှစ်နှစ်အထိတော့မိခင်တို့လေးသူတိုက်မှာဖြစ်တယ်အဲ့တော့
နှုတ်မှုတွေပေါ့နော်ဖြစ်နိုင်တယ်ဆိုနှုတ်မှုတွေတော့လုံးဝမတိုက်ဘူးပေါ့နော်အဖြစ်နိုင်မှာကျွန်တော်တို့တော့မတိုက်တာပါအဲ့တော့မိခင်နှုတ်တိုက်နိုင်တယ်ဆိုလို့ရှိရင်မိခင်နှုတ်တိုက်ပြတာကောင်းဆုံးပါပဲဟုတ်တယ်ဟုတ်တယ်အခုအော်အေးဟုတ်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 ပြီယောပြရလဲနည်းနည်းအေးဝါးပြီတင်တယ်နည်းနည်းအေးဝါးပြီနော်အေးတယ်အေးကွင်းရှိမှာဆိုတော့အေးတယ်နော်ဟုတ်တာအေးလာပေပပောက်ပေအာနည်းနည်းကျွေးအောင်ပပောက်ကျွေးအောင်ပပောက်နည်းနည်းကျွေးပါအောင်ဒီနေ့ကတော့တခွားတီးနဲ့ဖျန်းချင်တီးနဲ့စားရက်လက်偏亲地，偏亲地，啊！大马多，大马多 ，cucumber， 大瓜地。ဒီဝဲအာဆိုစံနေမပြူစင်ကတော့အာသူရဲ့နာမည်ကဝါရီဇာနေမ်ဒါသူရဲ့နာမည်ကတော့အာအင်္ဂလိပ်လိုခေလီလို့ခေါ်ပါတယ်ပြူရီရှင်မြန်မာလိုကြတော့နွေယူအဂရီလို့ပေးထားတယ်ချင်းလိုကြတော့အာဇုံတန်ဘောနော်အိုကေဘာနွေယူအဂရီလို့ခေါ်ပါတယ်အဂရီလို့အတူကောက်ခေါ်လို့ရပါတယ်အာမပြူစင်တဲ့စိုးစံကတော့ကြောင်းသွားနေကြပါတယ်သူတို့เนาะကြောင်းသွားတက်ကြတယ်အိမ်မှာဟာတမီလင်းနဲ့ဖဖေနဲ့ကြံခဲ့တယ်အဲ့တော့မူလတာဝန်ပြန်ထမ်းဆောင်ရတာပေါ့ဟမ်ဟုတ်တယ်ဟုတ်မှာဟောဘသူလဲအဲ့ဒါဘသူလဲဟယ်လိုမင်္ဂလာပါလို့ဘသူကခုနှစ်လရှိသွားပါပြီတမီလေးကတော့ခုနှစ်လရှိတယ်ဟင်းတင်းရွက်တွေသူကြိုက်တယ်ပါနော်ဟင်းတင်းရွက်တွေသူကြိုက်တယ်အတီးနှံလေးတွေပိုကျွေးဖြစ်တယ်မလို့အပန်းနဲ့ဆေးုံဆေးခန်းတွေမတွားရလေအောင်ပေါ့နော်စားမကျွေးဘူးတကြားမကျွေးဘူးပြီးလို့ရှိရင်ပါလဲစီမကျွေးဘူးပေါ့နော်သူတို့အတွက်စီတွေလည်းမလို့သေးဘူးမိခင်တို့မှာဆိုလို့ရှိရင်လည်းစီတွေပါတယ်လေမိခင် fats ပေါ့နော်အဲ့ဒါတွေပါတယ်မိခင်တို့မှာတကြားတွေပါပြီးသားဖြစ်တဲ့တကြားမိခင်တို့တိုက်တဲ့အတွက်ကျွန်တော်တို့ကတစ်နှစ်အထိကိုမလိုအပ်ပဲနဲ့ကျွန်တော်တို့ကစားလို့တကြစီကျွန်တော်တို့ကမကြွေးပါဘူးလို့အဲကြောင့်ဟင်းတင်ရွက်တွေပဲပို့ပြီးတော့ကြွေးဖြစ်တယ်သူတို့ကြိုက်အောင်လည်းရှိမှလည်းစားပေးရတာပေါ့နော်ကောင်းတယ်ကောင်းတယ်ချစ်ခံပါချစ်ခံပါပြီးတော့မြန်မာလိုကြပြီးတခွာကြည့်အကြီးလေးရဘယ်ကြောင်းထားတာလဲအကြီးလေးရကြတော့အခုလောလောဆယ်ကိုဗစ်ကာလဆိုတော့ကျောင်းဆိုတာတဲ့ home school ပေါ့နော်အာမဖြစ်စင်ရတကယ်ချင်းတချို့တွေပေါ့နော်သူတို့ရကလေးတွေကတန်ယုံမှာလှုပ်လှုပ်တဲ့လူတွေရှိရပေါ့နော်တန်ယုံမှာလှုပ်လှုပ်တဲ့ရှိတဲ့အထဲမှာအာသူရကလေးတွေနဲ့သူ home school လေးလုပ်ပြီးအဲ့မှာစာတင်ပေးတာပေါ့ကျောင်းတွေပြနေတဲ့ချိန်လေးโอเคว่ะเจซูติมาเรချစ်စရာကောင်းတယ်တဲ့ဖြူဖြူစင်စင်အဂရီလေးတဲ့ခုပမာလဲတဲ့အခုကျွန်တော်တို့ဘန်ကောက်มาပါခင်ဗျာခုဘန်ကောက်มาပါဟုတ်တယ်တဘောကောင်းတယ်တဲ့မမေမရှိလဲနေတယ်တဲ့ဟုတ်ပါတယ်မမေမရှိလဲပဲ तू ကနေပါတယ်ဟမ်အပူอ่ะမမေမရှိလဲ तू ကနေတယ်တဲ့ဟုတ်လားဒါလေးထုတ်လိုက်ပါအောင်ဒါလေးထုတ်လိုက်ပါအောင်哇哇哦哦要打你干的打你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 ဒီလေရောပြီးတော့ကျွေးပါတယ်အာဟာရဖြည့်စွက်စာကဘာကျွေးတယ်လဲအခုလောလောဆယ်တော့ဘာမှတော့မကျွေးဖြစ်သေးဘူးခင်ဗျအာဟာရဖြည့်စွက်စာကိုဟိုကလည်းအမှုတ်တို့ပါအမှုတ်တို့ပါလည်းမကျွေးဖြစ်သေးဘူးပေါ့နော်အဓိကကျွေးတာကတော့ဟင်းတင်းရွက်ပဲပို့ပြီးကျွေးတယ်ဟင်းတင်းရွက်ကျွေးတယ်ပြီးလို့ရှိရင်ပါလေအာကျွန်တော်ကျုံ
ပေါ်တော့ out ဂျုံနဲ့လှုပ်တဲ့ဟာလေးတွေကျွေးတယ်ဒီဟာလေးဒီလိုအချောင်းလေးတွေလည်းရှိတယ်ဒီဟာလေးတွေ organic acid လေးတွေပေါ့နော်အဲ့ဒါလေးတွေလည်းကျွေးတယ် organic acid လေးတွေလည်းကျွေးတယ်အမားသူအိတ်ချင်နေဒီနေ့ကဘလို့လည်းမသိဘူးအိတ်ချင်သေးလို့ကောက်ကျွေးလိုက်တာအမားတော့တနားရီဆိုသူစားရပါစနစ်ခွဲလို့ဆိုသူစားရပါသူမအိတ်ဘူးအိတ်ခိုင်းတာကိုမအိတ်ဘူးယောက်အာယူမလာတော့ဝင်မနော်ပူပူအဲ့ဒါညအချစ်ချင်းပဲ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 တဲ့စကားတွေပြောချင်နေတာဟုတ်တယ်စကားတွေပြောချင်တာရဲ့စကားပြောချင်တာရဲ့ပြီးလို့ချင်းသူအိတ်ချင်နေတာလည်းပါတယ်သူလည်းနည်းနည်းအိတ်ချင်နေပြီမမေနဲ့တူတာလားဖေဖေနဲ့တူတာအော်အေးသူကြတော့မမေနဲ့ပို့ပြီးတော့တူလာမလို့ထင်တယ်အရက်ပို့ရှည်လာမယ်ပြီးလို့ရှင်တော့အသားပို့ဖြူမယ်လူကောင်ကြီးမယ်တသားဆက်စားလို့ရှင်လူကောင်ကြီးမယ်ပေါ့နော်ပြီးလို့ရှင်တော့အာသူကသူအမေရဲ့စပင်ဖက်ပို့ပြီးသွားတယ်ပေါ့နော်သူကစပင်ကပို့ပြီးအယောင်ထွက်တယ်ပေါ့အော်ပြီးလို့ရှင်တော့အာသူသူအကိုလိုပဲသူကစပင်ကောက်မှာသူစပင်လေးတွေစကောက်လာပြီနားလေးဒီမှာလေသူစပင်လေးတွေစကောက်လာပြီတခါတည်းတခါတည်းနဲ့စပင်ကောက်တဲ့အကြောင်းပြောတာ ਨੇ အော်အော် you okay you okay you okay okay ပြည့်ချင်းမယ်အကြည့်လေအာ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 အော်ဒီမှာအာအာအာပြေပပပပပြောင်းပပပြောင်းအာအာအာနာနာစင်မလားအေးဟုတ်ခဏနော်စင်မစင်မโอเคစင်မစင်မစင်မပြီးတော့ဖြုတ်လိုက်မယ်ဖြုတ်လိုက်မယ်အဟမ်းโอเคအော်အေးပမာလေတ िश ူးပမာလေတ िश ူးယူလိုက်အောင်မယ်နော်တ िश ူးယူလိုက်အောင်မယ်နော်တ िश ူးလေးယူလိုက်အောင်မယ်နော်ပမာလေတ िश ူးတ िश ူးလေးပေးပါ။ Okay, တ िश ူးလေးပေးပါ။အေးတ िश ူးမရှိဘူးဒီမှာ။ဒါနဲ့ပဲတုတ်ရအောင်။อือฮึ Okay. သူကတော့တသားနဲ့တမီလေးစပင်လေးတွေကောက်လာကြမှာ။ဖဖေကတော့တသားရဲ့စပင်ကောက်တာကိုသဘောကျလို့သူပြန်လာတဲ့ခါမှာဟိုပါဘောဘယ်လိုလဲ။ဟိုပါဖြစ်အောင်။သူ surprise ဖြစ်အောင်ဆိုမစပင်လေးကောက်ပြီးတော့ထားပေးလိုက်တာပါ။ကြာကင်ပုံမှန်ပြန်ဖြစ်မှာပါအဲ့ဒါသူနဲ့တသားနဲ့စားတွေ့တော့ငါလည်းပဲပေါ့နော်ဟိုဟာဖြစ်တယ်ဘယ်လိုပြောမလဲအာသူကမမှတ်မိဘူးလေအဲ့ဗီဒီယိုလေးလည်းရိုက်ထားတယ်ဟယ်လိုနယူဂရီလေးရဲ့ချစ်တယ်တဲ့ကျေးဇူးတင်ပါတယ်လို့ကျေးဇူးတင်ပါတယ်လို့ဟုတ်တယ်ဟာဒီမှာဟာဒီမှာယောအာဟုတ်တယ်သူကဖြူဖြူတုတ်တုတ်လေးနဲ့သူ့အမိနဲ့တူတယ်ဒီမှာဩဖြူဖြူတုတ်တုတ်လေးဖြူဖြူတုတ်တုတ်လေးဒီထဲမှာအာခရမ်းချင်တီးရဲ့စိမ့်လိုက်ကျွေးတာမနှင်ဘူးလားတဲ့โอเคပါကျွန်တော်တို့ train ပေးပြီးတော့ပေးထားတဲ့ကြောင့် तू ကမနှင်ပါဘူးတခွားတီးတွေလည်းတစ်နေပါအောင်ပဲတဲ့โอเคပါကျွန်တော်တို့ကဘယ်လိုပြောမလဲဥပမာကိုကပေါ့နော် train ထားတယ်ဆိုလို့ရှိရင်တော့အဆင်ပြေပါတယ်ကျွန်တော်တို့တသားတော့ဆိုလို့ရှိရင်လည်းအဲ့လိုပဲကျွန်တော်တို့က6လစပြည့်ပြီဆိုလို့ရှိရင်တော့ဒီမုံလာဥဖြူတို့ဥနီတို့ပေါ့နော်အတုံးလေးတွေဒီလိုလေးတွေလုတ်ပြီးတော့ကျွန်တော်ပြုတ်ပြီးတော့ပေးတာပေါ့နော်တခါကျန်ကလေးတွေကဘယ်လိုပြောမလဲကိုကတော့ queue site ပေးရတာပေါ့နော်ဘီနာလေးမှာတခြားလေး queue site ပေးပါကျွန်တော်တို့လေ့လာထားတဲ့အရာဆိုလို့ရှိရင်တော့ကလေးတွေကိုယ်တိုင်ကလည်းပဲဒီအရာကမမျိုးနိုင်ဘူးဆိုတော့သူတို့ကတိတယ်တဲ့เนาะတိလို့ဆိုတာကအမှန်တကယ်တိတာမဟုတ်သေးပဲနဲ့မျိုးဖို့အတွက်ကိုသူတို့ကအဆင်မပြေသေးတဲ့အရွယ်လေးတွေပေါ့တခါလေကြာလဲမျိုးလိုက်တယ်ပေါ့เนาะအဲ့တော့တသားတော့ငါဆိုလို့ရှင်လဲဘယ်လိုပြောမလဲဒီလိုပဲတောင်းလျှောက်လှုပ်လာပေးတယ်ဒါပေမဲ့နီးစနစ်လေးတွေတော့တိရမယ်ဥပမာတခုခုဖြစ်ခဲ့တယ်ဆိုလို့ရှင်တော့ကလေးရဲ့တခုခုနင်သွားတယ်ဆိုရင်ဘယ်လိုလှုပ်ပေးရမလဲဆိုတာလည်းပဲပေါ့เนาะတင်ယူလေးလားပိုကောင်းပါတယ်ကျွန်တော်တို့လည်းတင်ယူလေးလာထားပါတယ်เนาะဒီလိုမျိုးကျွန်တော်တို့ပခုံးပေါ်မှာဒီလိုလေး
ဒီလိုလေးတောင်ကျွန်တော်ရမှာလဲဂရုပမှာမိဘများစုံစည်းကလေးရှိမိဘများစုံစည်းရမှာလဲကျွန်တော်ဗီဒီယိုလေးလဲကျွန်တော်ပို့စ်ထားပါတယ်เนาะအဲ့မှာဆိုရင်ကျွန်တော်ထုတ်နည်းလေးတွေရှိတယ်ကလေးကိုဒီနားလေးမှာရင်ပတ်တွေဒီပေါ်ကြောကုန်းကိုရိုက်ပေးပြီးတော့ထုတ်ပေးရမှာပေါ့သူကတော့ခုနှစ်လရှိသွားပါပြီခင်ဗျခုနှစ်လရှိပြီ၆လနဲ့စပြီးတော့ဒီလိုပဲအတိအနှံလေးတွေကိုကျွေးပေးတယ်ပြီးတော့ နင်မဲဆိုတာကိုလေကြောက်တဲ့မိဘတွေအတွက်ပေါ့အဲကျွန်တော်တို့ချက်လောက်ပြပေးမယ်ဥပမာတချို့မိဘတွေကနင်မအရန်စိုးရိမ်တဲ့လူတွေရှိတယ်ကျွန်တော်တို့မိဘတွေကတော့မတူကြဘူးပေါ့နော်ကလေးကိုချစ်တာချင်းအတူပါပဲပေါ့နော်တချို့ကမိဘတွေကစိုးရိမ်ကြတယ်ကျွန်တော်တို့ကြတဲ့ adventure ပို့ကြိုက်တယ်ကလေးတွေရဲ့ဘယ်လိုပြောမလဲကလေးတွေပို့ပြီးစူးစမ်းလေ့လာခွင့်ကိုကျွန်တော်တို့အပြည့်အဝပေးထားတာပေါ့နော် ဒီမှာဒီဟာလေးဆိုလို့ရှိရင်ကျွန်တော်တို့စတော်ဘယ်ရီလေးတွေပြီးလို့ရှိရင်စတော်ဘယ်ရီရဲ့ပြီးတော့ဘလူးဘယ်ရီလေးတွေပေါ့နော်ပန်းသီးလေးတွေကိုကျွန်တော်တို့ကအစိတ်စိတ်လေးတွေလှုပ်ထားပြီးတော့ဒီထဲမှာထည့်လိုက်တယ်ထည့်ပြီးရတဲ့ဒါလေးကိုပိတ်ပြီးတော့ကျွန်တော်တို့ဒီလိုပေါ့စုပ်ခိုင်းလိုက်တယ်ပေါ့နော်ဒါလေးနင်မအောင်ကြောက်တဲ့လူတွေတစ်မအောင်ကိုကြောက်မဲ့လူတွေအတွက်ဆိုလို့ရှင်ဒါလေးလည်းသုံးပါတယ်ကျွန်တော်တို့မှာဒါလေးလည်းရှိပါတယ်ပေါ့နော်ကျွန်တော်တို့လည်းဒီလိုကြွေးနေပြီးမှကျွန်တော်လည်းကူးဆက်ရတယ်ဒီလိုကိုကြွေးချင်တဲ့အတွက်ကြောင့်ကျွန်တော်တို့ကကလေးနှင်လို့ရှင်တစ်လို့ရှင်ပေါ့နော်ဘလို့ပြန်ပြီးထုတ်ပေးရမလဲဆိုတာကိုကျွန်တော်တို့ကလေ့လာထားတယ်ပြီးလို့ရှင်တော့လက်တွေ့လည်းလှုပ်ထားတဲ
င်းသင်းရွက်တွေကိုဒီလိုတွေပဲသူ့ကိုကျွေးခဲ့တာသမီးလေးဆိုလို့ရှိရင်ကျွေးလာတာတလားလောက်ရှိသွားပြီအဲ့လိုပဲကျွေးလာတာတလားရှိသွားပြီနော်โอเคပါ KD လို့ခေါ်တယ် No you agree လို့ခေါ်တယ် Yung Ten လို့ခေါ်တယ်ချင်းမြန်မာအင်္ဂလိပ်နာမည်စုံနေတာပဲနော်နာမည်တသေးပေါ့ဟုတ်လားနာမည်တေးနာမည်တေးโอเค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 จ้ะฮัลโหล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 จิสยาคงไล่ตาเด้ฉิไล่ตาเด้เจซุติมาเร่ကျေးဇူးတင်ပါတယ်လို့ပြောလိုက်ကျေးဇူးတင်ပါတယ်ခရမ်းချင်းဒီစီလီနဖူးပေါ်မှာကတ်နေဟုတ်တယ်အာမြန်မာပြည်မှာမဟုတ်ပါဘူးခင်ဗျာအာအခုကျော်အာမတ်ယူစင်တို့လည်းမြန်မာပြည်ထဲကိုပြန်ဝင်လာဖို့အတွက်အဆင်မပြေပြန်လဲဝင်လာလို့လည်းမရသေးပြီးလို့ရှိရင်အာဝေးနေကြလဲ10လလောက်ရှိသွားတာဗောနော်10လလောက်ရှိတော့ဒီဒီဖက်မှာလဲဆေးကုရင်နဲ့အခုကိုလွန်းလဲအခုဒီမှာလောလောဆယ်ဘောနော်အဆုပ်ကုနေတာဖြစ်တယ်နော်ဘန်ကောက်မှာအဆုပ်ကုနေတာဖြစ်တယ်အဟမ်းအဖေနဲ့လဲတူတယ်တဲ့မငိုဘူးနော်တဲ့ဟုတ်တယ်ကလေးတွေကမငိုကြဘူးစိုးစံတော့ငါဆိုလို့ရှိရင်အဖေနဲ့ပဲနေတာအမေရောစာရီတင်တယ်အိမ်မှာကိုကတော့ကလေးပဲထိန်းနေရတာနော်ကလေးလေးထိန်းရင်အလုပ်လေးလုပ်အချိန်ပိုင်းလုပ်လေးလုပ်အခုလောလောဆယ်တော့အချိန်ပိုင်းလုပ်လည်းမရှိသေးဘူးအာဟာ okay အန်ဒါတမကန်ချင်ဘူးလားကလေးကိုရစတော်ဘယ်ရီထည့်ကျွေးတာမတော်ချက်လို့ဖတ်ပြလိုက်အောင်ပါခဏလေးဘေးရဝိုင်းလုံးတယ်ဖတ်လို့မရတော့အရင်များလို့ကွန်မန့်ကတမီချောချောလေးပဲနိုင်ငံရောက်နေတာလေဘန်ကောက်မှာပါခင်ဗျဘန်ကောက်မှာပါမိသားစုတွေလာส่งကြတာပါမြန်မာပြည်နဲ့စောင့်နေမယ်ဆိုလို့ရှိရင်တော့ချိန်နဲ့ရမ်းကြပါမှာဆိုလို့မပြူစင်လဲ9လပါ9လရှိပါပါပြီမပြူစင်လဲသူတယောက်ထင်းနေဆိုမနိုင်ဘူးကလေးနှစ်ယောက်ထင်းရမှာနဲ့အလုပ်တစ်ဖက်လုပ်ရမှာဆိုမလွယ်ဘူးမင်္ဂလာပါခင်ဗျာဟုတ်ကဲ့လို့စပင်ညက်ပါအောင်နဲ့ဟုတ်ကဲ့ပါစပင်ညက်မှာပါစပင်ညက်မှာပါနော်တတလေးရဲ့
တတလေးရဲ့ဘာငန်ဥမ်နဲ့ရိုးစ်ရိုးစနူတတလေးရဲ့စပင်ကေလေးကိုကြိုက်သွားလို့โอเคပါခင်ဗျာလာလေပါမယ်မိသားစုတွေချမ်းသာပါစေတဲ့โอเคပါခင်ဗျာကျေးဇူးတင်ပါတယ်တမီးလေးက9လရှိပါပြီအော်ဘသူလဲဘသူလဲဘသူလဲမသိကြည့်လိုက်အောင်မယ်နော်ဘသူလဲမသိကြည့်လိုက်အောင်မယ်သမီးလေးဒီမှာခဏလေးထိုင်မလားထိုင်လောက်ခဏလေးထိုင်လောက်အာဟုတ်ပြီခဏထိုင်နော်ကြည့်အောင်ဟောလိုက်ဖလင်းနေကြဟုတ်လားအေးလိုက်ဖလင်းနေကြတာခေလီကိုတွေ့ချင်တဲ့လူတွေဘောနော်ဟမ်ပါဟုတ်မှာနော်လိုက်ဖလင်းနေတာခေလီလေးကိုတွေ့ချင်တဲ့လူတွေအတွက်အကူသားလေးမတွေ့ဟုတ်တယ်သားလေးရာဟွာသွားနေတယ်ចောင်းသွားနေတယ်သူ့အမိနဲ့ចောင်းသွားနေတယ်အိမ်မဒီမှာသူ့ကိုပဲထိန်းနေရတာခိုင်ကအချင်းဒီဒီလာဖို့အတွက်အချင်းဒီဘလို့ရှိလဲတော့ကျွန်တော်လည်းမသိတော့ဘူးကျွန်တော်လည်းဒီဖက်ကိုရောက်တာက4လ5လလောက်ရှိသွားပြီဆိုတော့လေကဲမိဘအရေးကတမီးလေးကချစ်စရာလေးတဲ့ဟုတ်လားတမီးလေးရဲ့ချစ်စရာလေးတဲ့ကြီးစုတင်ပါတယ်တဲ့မညာပါနဲ့ဒီလိုဆိုပို့ကြည့်ကောင်းတယ်တဲ့အမညက်ပါနဲ့လို့ပြောတာမညာပါနဲ့လို့ပြောသမီးလေးကသူ့အမိနဲ့တူတယ်တူပါစေသူ့အမိနဲ့တားလေးကဖေဖေနဲ့တူပြီးသားဆိုတော့သူ့အမိနဲ့တူပါစေနော်တူပါစေတူပါစေတူပါစေဟုတ်တယ်သူကပို့ပြီးထွားတယ်အရက်ရှည်မဲ့သဘောမှရှိတယ်သူရဲ့ဟွာလေးထက်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်လိုက်တယ်မလိုက်ဘူးဆိုရလဲရှိတာဗောနော်လူတိုင်းတော့ကြိုက်မတူကြဘူးလိုက်တယ်လို့ပြောလူလဲကျေးဇူးတင်ပါတယ်ညှက်ပါဆိုတဲ့လူလဲကျေးဇူးတင်တဲ့တခါကြလဲလဲညှက်ကျင်တယ်ဒါပေမဲ့အခုလောလောဆယ်တော့မညှက်ကျင်သေးဘူးနည်းနည်းပတ်စံလေးချွေတာရမှာဆိုတော့လေโอเคပချိုက်လေးနဲ့ရည်လိုက်ရင်တဲ့ဟုတ်တယ်သူကပချိုက်လေးရှိတယ်ပချိုက်လေးရှိတယ်ကျောင်းစင်ကျောင်းပြုနေကောင်းမလဲမင်းကငါကလိုက်ပြီးငေပါလေကလေဖောင်းဖောင်းလေးပြုံးလိုက်ရင်လေပချိုက်လေးနဲ့ငါမှာတော့ဆွဲလန်နေပြီအဲ့ဒီလားပပဟိုကျောင်းသားဘွားတော့ခုနှစ်တန်းတော့ကရေးထားတဲ့တခြင်းလေးပချိုက်လေးနဲ့လူတယောက်ကိုတွေ့လို့တယ်ဟုတ်လားကျောင်းကြီးကဘယ်ဆွဲရကောင်းလို့လားစာတင်တာပဲကောင်းလို့လားတနစ်မာတခါမှကြောင်းမပြတ်ချင်ဘူးတခြားတွေ့ရင်မင်းကြောင်ပါဒါရီအားလုံးသူကြောင်ပါကြောင်သူလေးအကိုရဲတဲ့ညီမမှာခရက်ရုပ်နဲ့နည်းနည်းတူတယ်ကွာတဲ့ဟာဘသူနဲ့တူတာခရက်နဲ့တူတာဟုတ်လဲဟုတ်နေအောင်မယ်နော်အဂရီလေးတမီအဂရီလေးရဲ့တမီလေးကကြီးလာပြီတဲ့ဟုတ်တယ်ကြီးလာပြီသူက9လလောက်ရှိလာပြီဆိုတော့လဲဟာဆောင်းနေတယ်အပအပအိုကေတမ်းစားတော့လားပမာလဲပမာလဲတမ်းစားတော့လားမင်းတမ်းစားတော့လားစားပါဦးသူကတော့ပေါက်ချင်နေတယ်ထင်ตั้วปอกฉินนี่พี่สรอกอ๋อไอ้ห่าเลียวไก่ค้านท่าตรุสิทธิ์เจนัดตาบ่ตูอ่ะเลตั้วเลอัถัดชิเมทินเนตะมี้เลอ่ะเลตั้วอัถัดชิเมทินเนตั้วดิเพอซวยเลตู้อภีหลูอซวยแทมล่ะတော့ไม่ดีจังจี้อ่าไอ้บังกันอึมเนรีเบคก้าลาฟลี่รีเบคก้าฮัลโหลอิกรีดาฮัลโหลฮัลโหลอิกรีดาฮัลโหลมิงลาบาเนThank you so much. Oh dear. ကလေးတွေတော့ဖဖေနဲ့နေတယ်နေကြတယ်နေကြတယ်ကိုကထိုင်းမာလာတယ်အော်ဟုတ်ပါတယ်ခင်ဗျထိုင်းမာပါဟုတ်ပြီဒီမှာရှိတယ်ပေါ့နော်တမီးရှိတယ်ကလေးရှိတဲ့လူတွေမြေးရှိတဲ့လူလေးတွေတော့ပေါ့နော်ကျွန်တော်တို့ page မှာဆိုအများအတန်းကလေးနဲ့ပတ်သက်တဲ့အရာလေးတွေပြောပြပေးတဲ့အတွက်ကြောင့်အခုလဲဟာဟွာ
ကျွန်တော်တို့ဆီမှာကလေးကျွန်တော်ဆီမှာရှိနေတဲ့ကလေးတွေဒီမှာကလေးတွေဆိုလို့ရှိရင်ကျွန်တော်ငယ်ငယ်လေးကဟင်းသီးဟင်းရွက်တွေကျွေးပါတယ်အဲကြောင့်ဟင်းသီးဟင်းရွက်တွေပဲအာတွေလဲကျွေးပေးပါเนาะပို့ပြီးတော့အာကျမ်းမာရေးကောင်းအောင်တသားစူးစမ်းလေးဆိုလို့ရှိရင်ကျောင်းအာဆေးရုံတကားမှာမတက်ရဘူးဆေးခန်းတွေပြေးရတာတွေမရှိဘူးငယ်ငယ်ကလေးကဟင်းသီးဟင်းရွက်တွေနဲ့အင်ဂျင်ရွက်တွေကျွေးရတယ်ပြီးလို့ရှိရင်အချိန်မှန်အိတ်ခိုင်းတယ်စီကန်းတွေနဲ့အိတ်ခိုင်းကြတယ်အဲ့တော့သူတို့တွေကအချိန်မှန်အိတ်တက်ကြတယ်အချိန်မှန်စားတက်ကြတယ်ပြီးလို့ရှိရင်ကျန်းမာရေးကောင်းကြတယ်အဲကြောင့်ကလေးလေးတွေကျွန်တော်တို့မိသားစုမှာဆိုကလေးတွေကိုတစ်နှစ်ကနေစားပြီးမလိုအပ်ပဲနဲ့ကျွန်တော်တို့စီမကျွေးဘူးပြီးလို့ရှိရင်ကျွန်တော်တို့တကြားမကျွေးဘူးပြီးလို့ရှိရင်စားမကျွေးပါဘူးเนาะစားမကျွေးဘူးကလေးတွေကစားတွေအလွန်ကျွန်းစားမယ်ဆိုလို့ရှိရင်သူတို့ရဲ့ကြောက်ကတ်တွေပါထိနိုင်တယ်။နော်အဲ့ဒါကြောင့်စားမကြွေးဘူး။အချိုဆိုတာကမိခင်တို့တိုက်ထားတဲ့လူတွေဆိုလို့ရှိရင်မိခင်တို့မှာပါတဲ့အချိုတက်ကကလေးအတွက်လုံလောက်ပြီးသားဖြစ်တယ်။အစီတက်ဆိုတာလည်းရှိရင်လည်းမိခင်တို့မှာအစီပါတယ်။ကျွန်တော်ဆိုတော့တမီးလေးကသူ့အမေကသူ့အမေကကြောင်းသွားပြီဆိုလို့ရှိရင်သူ့အမေကသူ့ရဲ့နှုတ်ကိုပေါ့နော်ညှစ်ပြီးတော့ထားခဲ့တာဖြစ်တယ်ကျွန်တော်တို့ရေခဲတတာထဲမှာထည့်တယ်ထည့်တဲ့ခါမှာပြန်ယူလာပြီဆိုရင်ကြိလိုက်ပြီဆိုလို့ရှိရင်အမှပေါ့နော်အစီလေးတွေခဲနေတာလေးတွေရှိတယ်ပေါ့နော်အဲ့ဒီအစီလေးတွေခဲနေတာရှိအဲ့ဒါကလေးတွေအတွက်ကအစီကလုံလောက်ပြီးသားဖြစ်တယ်အပြင်ကစီတွေကမလိုပါဘူးနော်ကလေးငငယ်လေးတွေတော့မလိုပါဘူးသူတို့အချိန်တန်တဲ့ခါမှာကြာလို့ရှိရင်စားလို့ရပါတယ်နော်โอเคညီမတီးကြာညီငယ်မနေဘူးသူဆော့ချင်နေတာဆော့ချင်နေတာနော်သူဆော့ချင်နေကြည့်ဟုတ်တယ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 ်ဗျာမကျေပချိုက်လေးနဲ့တဲ့ဘဖေးပချိုက်ကောင်းမမြင်ရသေးဘူးကိုမတော့ပချိုက်တွေမြင်နေကြတယ်နော်ဘဖေးတော့ပချိုက်မမြင်ရသေးဘူးအမားသူကနည်းနည်းဆော့ရမများဆိုရင်အိတ်ချင်နေညီငယ်မနေတော့ဘူးဆိုတော့သူကအိတ်ချင်နေပြီအဲမထိုင်နိုင်တော့ဘူး။ကဲမထိုင်နိုင်တော့ဘူး။ဟုတ်ပြီ။မတည့်ရ။အားလုံးကိုဘိုင်ဘိုင်ပါလို့။နော်။ပြီးလို့ရှင်လေ။အာကျွန်တော်တို့ပါလေဒီမိခင်ရဲ့နှုတ်ကလေမိခင်နှုတ်ကိုညှစ်ပြီးတော့လေကျွန်တော်ရေခဲတတာထဲမှာထည့်ပြီးတော့ခဲခိုင်းမယ်ဆိုလို့ရှိရင်သူကတနှစ်အသားခံပါတယ်နော်။တနှစ်အသားခံတယ်။နော်ကျွန်တော်တို့ဒီဟွာပေါ့အာသူဆက်လေးဘက်ထရီလေးနဲ့ပါတယ်ဆက်လေးရှိတယ်လေအဲ့ဒီဆက်လေးနဲ့မိခင်တို့ကိုသူကညှစ်ပေးလိုက်တယ်ညှစ်ပေးပြီးတော့ကျွန်တော်တို့အိတ်လေးတွေနဲ့ကောင်းကောင်းလေးထည့်ထားပြီးတော့ရေခဲတတာထဲမှာထည့်ထားတယ်ပြီးလို့ရှိရင်ခဲခန့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီခဲတဲ့နှုတ်ကတစ်နှစ်အထိသုံးပြုလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်တို့မခဲခန့်ဘူးအဲ့ဒီနှုတ်ကိုပေါ့နော်အာဆိုလို့ရှိရင်ရေခဲတတာထဲမှာပေါ့နှစ်ရက်မှန်သုံးရက်အထိထားခံပါတယ်ဒါမှအပြင်ကိုတော့မထုတ်ထားပါနဲ့အပြင်ကိုထုတ်ထားလို့ရှိရင်နှုတ်ကချင်ပြီးတော့ကလေးရဲ့အန်ဒရဖြစ်စီတယ်ဝမ်းလျှောစီတယ်ပေါ့နော်အခုသူ့အမေလည်းအဲ့လိုပဲနှုတ်ညှစ်ပြီးတော့ထားခဲ့ပြီးတယ်ဒါမှသူကတိတ်မတောက်ချင်ဘူးတိတ်မတောက်ချင်တော့ဘာလုပ်ပြီးလဲဆိုတော့ဒီပါလေဒီဂျုံစားပြီဆိုလို့ရှိရင်သူ့အမေနှုတ်ကိုဒီထဲမှာဂျုံထဲမှာထည့်ပေးလိုက်တယ် oats ပေါ့ဒီထည့်ပေးပြီးတော့သူ့ကိုစားခိုင်းတယ်အဲ့တော့သူကဖြစ်လဲနှုတ်ဓာတ်သူရွာတယ်အချိုဓာတ်ရွာတယ်ပြင်အစီဓာတ်ရွာတယ်ပေါ့နော်တခါတည်းကျတော့နှုတ်ကိုသူလုံးဝမစားချင်ဘူးနှုတ်နှလုံးဝမစားချင်ဘူးဆိုရင်သူကယိုဂတ်ဒင်ချင်လေးနဲ့သူစားပါတယ်လို့ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်တမီးလေးလည်းသူအိတ်မဲ့အချိန်လေးရောက်လာပြီဆိုတော့ငြိမ်ငြိမ်မနေတော့ဘူးအရန်လှုပ်နေပြီသူအိတ်ချင်နေပြီဟုတ်ပြီသူအရန်အိတ်ချင်နေပြီအားကြောင့်ကျွန်တော်တို့ဒီအချိန်မှာကိုယ့်ရဲ့ကလေးတွေကိုကျမတန်ဆွမ်းဖို့အရင်အရေးကြီးပါတယ်မလိုအပ်ပဲနဲ့ဆေးရုံဆေးခန်းတွေမပြေးရလေအောင်အတွက်ကျွန်တော်တို့ကလေးတွေကိုကူးစိုက်ကြမယ်ဟင်းသီးဟင်းရွက်တွေကိုကျွေးချင်းအဖြစ်ပေါ့နော်တိဥတိဖူတွေကိုကျွေးချင်းအဖြစ်အာတိုက်ခါနေပြန်နှွေးတာလားတဲ့အာနှွေးတာတော့မဟုတ်ဘူးနော်ဟုတ်တယ်အဲ့ဒါတစ်ခုလေးပြောပြမယ်အာအဲ့ဒီနှုတ်ကိုလေမနှွေးနဲ့ဘာနဲ့လောက်ရမယ်ဆိုတော့ तू နှုတ်ရဲ့ဘူးလေးရှိတယ်မလားနှုတ်ဘူးလေးထဲမှာထည့်ပြီးတာနဲ့အဲ့ဒီနှုတ်ဘူးကိုရင်နှွေးကျွန်တော်ဆိုလို့ရှိရင်စလုံးထဲမှာရင်နှွေးထည့်ထားလိုက်တယ်ပြီးမှအဲ့ဒီစလုံးထဲကအပူနဲ့တရရအဲ့နှုတ်ကိုမနှွေးပါနဲ့ပါလေနွားနှုတ်တွေကြိုသလိုမျိုးထက်မကြိုပါနဲ့ပေါ့နှွေးလည်းမနှွေးပါနဲ့အဲ့ဒီဘူးလေးထဲမှာနှုတ်ကိုထည့်ပါထည့်ပြီးတာနဲ့ရင်နှွေးနဲ့ကျွန်တော်လောင်းလိုက်တယ်နော်စလုံးထဲမှာထည့်ထားတယ်စလုံးထဲမှာရင်နှွေးအပြည့်ထည့်ပြီးအဲ့ဒါကိုနှစ်လိုက်တယ်ပြီးတော့ဒီလိုလေးပြန်ခါတယ်ပြန်ပြန်ထားတယ်ပြန်လှုပ်တယ်ပေါ့နော်9မိနစ်လောက်တော့ကြာမယ်ထင်တယ်ပြန်လေးနှွေးနှွေးလေးဖြစ်သွားအောင်အရင်မပူစင်နဲ့လုံးဝနှွေးနှွေးလေးပဲမတဘာဝနှွေးတဲ့ဟာလေးဖြစ်အောင်ပေါ့အဲ့လိုလေး
စိုးစံတို့အကြောင်းသွားပါတယ်ဟုတ်ကဲ့ပါဒီအချိန်မှာကျွန်တော်တို့ဒီမှာဝင်ငွေတွေလည်းမရှိကြဘူးဒီအချိန်မှာကျွန်တော်လူတိုင်းကခက်ခဲတယ်ကလေးတွေနေမကောင်းဖြစ်ပြီဆိုလို့ရှိရင်အရန်ဆိုးရင်ပစ်စိတ်တော့ကရောက်နေမှာဖြစ်တယ်ဒါကြောင့်ကျွန်တော်ကျမ်းမာယူကူးဆိုင်ကြမယ်ကလေးတွေကိုကျွန်တော်တို့အထူးသဖြင့်ကလေးတွေပေါ့နော်အစာတွေကိုစွတ်မကြွေးပဲနဲ့ကျွန်တော်ကျမ်းမာရင်ညွတ်တဲ့အစာစာလေးတွေကြွေးမယ်ဟောနော်အဲကြောင့်ဒီအရာလေးကိုမိတ်ဆွေတွေနဲ့အတူကကျွန်တော်ဝင်မျှပေးတာဖြစ်ပါတယ်နော်ကလေးတွေလည်းပြန်ရောက်လာပြီဆိုတော့ကျွန်တော်ရဲ့ page မှာဒီလိုကလေးတွေနဲ့ပတ်သက်တဲ့အရာတွေကျွန်တော်တို့အာလောက်ထားတဲ့အရာတွေကျွန်တော်ကလေးတွေကိုဘယ်လိုကြွေးမွေးတယ်လဲဘယ်လို train တယ်လဲဆိုတာလေးတွေကိုဆက်လက်ပြီးတော့ကျွန်တော် live လေးလွှင့်ပြီးတော့အာဝင်မျှပေးသွားမှာဖြစ်ပါတယ်လို့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါ Susan နဲ့ Agree လေးကတော့ Australia နိုင်ငံသားတွေခံယူထားကြတာဖြစ်ပါတယ်သူတို့၃ယောက်ကတော့ Australia နိုင်ငံသားတွေပါကျွန်တော်တယောက်တည်းပဲမြန်မာနိုင်ငံသားဖြစ်တယ်ကျွန်တော်ကတော့ဘယ်တော့မှမပြောဘူးပေါ့နော်မြန်မာနိုင်ငံသားအဖြစ်နေနဲ့အများတိုင်းရှိနေမှာဟုတ်ကဲ့ပါ Okay bye bye လို့အပပိုင်လို့အပပိုင်လို့ဒါလေးချလိုက်ပါဦးဒါလေးချလိုက်တော့ကုကုကဲဟုတ်ပြီပပိုင်လို့ကဲတော်တော်မယ်နော်ဟယ်လိုဟုတ်ကဲ့ပါခင်ဗျာပြီးလို့ရှင်လဲကျွန်တော်တို့ရဲ့ဟိုဟာပေါ့နော် page လေးလည်းရှိပါတယ်ပေါ့နော်ကလေးရဲ့ကလေးစားမဲ့နို့မို့တို့ကလေးတို့အတုံးဆောင်ပစ္စည်းလေးတွေဝယ်ခြင်းနဲ့ဆိုတော့ရွဲကုန်တယ်ဆိုတာရှိပါတယ်เนาะကျွန်တော်တို့ page မှာရွဲကုန်တယ်ဆိုပြီးတော့ရှိတယ်အဲ့ဒီရွဲကုန်တယ် page ကိုလည်းပဲအာ like လုပ်လို့ရပါတယ်အဲ့ထဲမှာပစ္စည်းတွေမှာလို့ရတယ်เนาะရွဲကုန်တယ် page ရှိပါတယ်ကျွန်တော်တို့တငယ်ချင်းတွေနဲ့ဒီမှာမြန်မာဒီ page ပေါ်နဲ့ပစ္စည်းမှာလို့အရင်များလို့ကျွန်တော်အဲ့ဒီ page လေးကိုလုတ်လိုက်တာကျွန်တော်ရဲ့ page မှာကြတော့ဘယ်လိုပြောမလဲစီယောင်စီဝယ်ဒီတိတ်မလုတ်ချင်ဘူးဘူးတူတဝင်မျှတဲ့နေရာတချင်းလေးဝင်မျှတဲ့ညာပဲလုတ်ချင်တဲ့တော့ကြောင့်ဘောနော်အာမရောထွေးချင်ဘူးကျွန်တော်ရဲ့ page မှာပစ္စည်းတွေမှာတဲ့လူကအရင်များတယ်ဟောကိုလုံးတို့ကထိုင်းမှာရောက်နေတာလားပစ္စည်းလေးမှာချင်လို့ကလေးပစ္စည်းမှာချင်လို့ဒီပစ္စည်းဟိုပစ္စည်းမှာချင်လို့အဝတ်စားတွေထိမှာကြတာကွာအဲ့တော့အာဘယ်လိုပြောမလဲအဆင်မပြေဘူးဒီ page မှာကြာတော့ရောထွေးနေမှာဆိုတော့လေအဲ့ဒါကြောင့်ကျွန်တော် page တစ်ခုလေးရွဲကုန်တယ်ဆိုပြီးပေးထားတာဖြစ်တယ်အဲ့ဒီရွဲကုန်တယ်မှာလိုချင်တဲ့ပစ္စည်းလေးတွေအကုန်လုံးမှာလို့ရပါတယ်ဘောနော်အဝတ်အစားနဲ့စပြီးပါမစို့တချို့ဆိုတက်မီတွေရောကက်ချီတွေရောမှာကြတယ်နော်တက်မီတွေရောကက်ချီတွေရောပြီးလို့ရှင်ပါရေလဲတက်ခဲတွေရောအဆုံးပါပဲအဲ့လိုတွေမှာကြတယ်ဘောနော်အများကြီးပစ္စည်းတွေအများကြီးပဲမှာလာကြတယ်အဲ့တော့ဘာဖြစ်ဖြစ်page လေးတစ်ခုတော့လုတ်ထားပြီဒီမှာမှာလို့ရအောင်ဆိုပြီးလုတ်ထားတယ်ပေါ့နော်အဲ့မှာရွဲကုန်တယ်ဆိုပြီးတော့ကျွန်တော်ပြလို့ရှင် link လက်ချပေးပါမယ်ဒီ comment မှာလေး link လက်ချပေးမယ်အဲ့တော့ထိုင်းနိုင်ငံနဲ့လိုချင်တဲ့ပစ္စည်းမှန်သမျှပေါ့နော်အကုန်လုံးကိုအဝယ်တော်အနေနဲ့ပေါ့ဒီမှာကျွန်တော်မှရှိတဲ့တငယ်ချင်းတွေကိုကျွန်တော်လွှတ်လိုက်မှာနော်အေးကိုလုံးပရိသတ်တွေရကိုလုံးရ page ပေါ်လူတွေကဒီပစ္စည်းလေးမှာတော့ဝယ်ပေးပါအောင်ဆိုတော့ဒါမဲ့သူတို့တခုတော့ရှိတယ်သူတို့ကတသိန်းပြည့်မှာပဲဝယ်ပေးနိုင်မှာပေါ့နော်တသိန်းဖို့နဲ့မှာစားပြီးတော့ဝယ်ပေးနိုင်မှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီတခုလေးကိုတော့ချွေးရင်ချက်အနေနဲ့မှတ်ထားပေးပါလို့နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကောင်းသောနေ့လေးတွေပိုင်ဆိုင်နိုင်ကြပါစေအဆင်ပြေပါစေကျွန်တော်တို့တူတူကွာကျမ်းမာရေးကိုကူယူဆိုင်ရင်းနဲ့အရေးတော်ပုံအောင်ဖို့အတွက်တနည်းတလန်းနဲ့အမြဲတမ်းအာပါဝင်သွားကြပါစို့လို့ကျွန်တော်ပြောရင်အချိန်လေးကိုဒီနားလေးမှာပဲကျွန်တော် live လေးကိုအဆုံးသတ်လိုပါတယ်အရောက်ချင်းစံဖျားရှင်ကောင်းကြီးပေးပါစေ God bless you all we love you so much နော်ဟုတ်လားညီဝိုင် God bless you all love you bye bye okay bye ရွေးကုန်တဲ့ page လေးကို link ချပေးပါမယ် page မှာ link ချပေးပါမယ်နော်ကျေးဇူးတင်ပါတယ်ဘပိုင်ဘပိုင်လို့လက်လက်ပြပါဘပိုင်ဘပိုင်ဟုတ်ပြီဘပိုင်